ဘင်္ဂလားဒေ့ရှ်ဘက်ကိုတင်ဆောင်သွားတဲ့ဘင်္ဂါလီတွေကို1993ခုနှစ်စာချုပ်ပါအချက်လက်တွေနဲ့အမြန်ဆုံးပြန်လည်စစ်ဆေးလက်ခံသွားမယ်လို့ပြည်အောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောကြားလိုက်ပါတယ်။နေပြည်တော်ရှိလူမှုဝန်ထမ်းကေဇေးရေးနဲ့ပြန်လည်နေရာချတာရေးဝန်ကြီးဌာနမှစက်တင်ဘာလ29ရက်နေ့မွန်းလွဲပိုင်းကပြုလုပ်ခဲ့တဲ့ရခိုင်ပြည်နယ်ဆိုင်ရာအကြံပြုချက်များပေါ်အကောင့်ထည့်ဖို့ဆောင်ရွက်ရေးကော်မတီရဲ့တတိယအကြိမ်အစည်းအဝေးအပြီးမှာဦးစားပေးဆောင်ရွက်မယ့်အစီအမံအနေနဲ့ပတ်သက်ပြီးရှင်းလင်းပြောကြားရမှာရခိုင်ပြည်နယ်ဆိုင်ရာအကြံပြုချက်များအကောင့်ထည့်ဖို့ဆောင်ရွက်ရေးကော်မတီဥက္ကဋ္ဌပြည်အောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ဦးစားပေးဆောင်ရွက်ရမယ့်လုပ်ငန်းအဖြစ်နိုင်ငံသားစီစီရေးလုပ်ငန်းတွေကိုအမြန်ဆုံးဆောင်ရွက်မှာဖြစ်ကြောင်းပင်ဂါလီတွေကိုစီစစ်လက်ခံခြင်းကိုကုန်းလမ်းမှာတောင်းမြူလဲဝဲရေလမ်းမှာငကူရရုံမှာဆောင်ရွက်သွားမှာဖြစ်ကြောင်းစီစစ်လက်ခံခြင်းအတွက်ကုန်ကြစိတ်ကြံ့ငွေ1ဘီလီယံအထက်ရှိနိုင်ကြောင်းပြည်အောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးရဲ့ပြောကြားချက်အရသိရပါတယ်။ပြန်လဲလက်ခံရေးပေါ့နော်ခုနတစ်ဖက်နိုင်ငံနေပြန်လဲလက်ခံတဲ့ကိစ္စနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဒီရထားတယ်ပေါ့နော်တောင်ပြိုလက်ဝဲနေပြီးတော့စပြီးတော့ဒီလက်ခံမယ်နောက်ပြီးတော့ဒီဟိုဒါကုန်းလမ်းမဲ့ကလာတဲ့လူပေါ့နော်တောင်ပြိုလက်ဝဲကုန်းလမ်းပေါ့နော်ငခုရဆိုရေလမ်းပေါ့တရားနေပြီးတော့ဟိုအဲ့ဒီကနေစီစစ်မယ်စီစစ်ပြီးလို့ရှိရင်ပြန်လဲနေရခြားသားကြီးကတော့ဓာကြီးစားကြီးရွာလို့ဒါလက်တလို့ရထားတာပေါ့ဒါပေမဲ့ဓာကြီးကုန်းလုံးကလေလုံယုံရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ညှိနှိုင်းဆောင်ရမယ့်ကိစ္စအများကြီးရှိတယ်ဒါကတော့အခုရထားတဲ့အချက်တွေပေါ့နော်ဆိုတော့ဒါကျွန်တော်တို့ဒီခုနပြောတဲ့လက်တလောအကောင့်ထဲပေါ်မဲ့ကိစ္စပေါ့1993မှာရှိတဲ့အချက်လက်တွေနဲ့ပဲလက်ခံမယ်လို့အခုတော့အားလုံးသဘောတူထားကြတယ်ဒါနဲ့ပတ်သက်ပြီးတော့လည်းအဖွဲ့တွေဖွဲ့ပြီးတော့ဆောင်ရွက်မယ်ဆိုတော့ဟိုကျွန်တော်တို့ဒါအဆင်ပြေအောင်ဆောင်ရွက်မှာဖြစ်ပါတယ်ပိုးတော့အတွေ့အကြုံရဆိုရှင်ရှစ်ခေတုန်းကတော့မှတယောက်ပြန်လာလို့ရှိရင်ငွေ3000လောက်ကုန်တယ်ဘာလို့ဆိုအဝတ်မစားမပါရအောင်များသောအဖြစ်အဲ့တော့အဝတ်စားလဲဝေးရတယ်အစားထမင်းသုံးနဲ့ကျွေးရတယ်အဲ့ရောက်အောင်ချင်းမှာကိုပဲနေရက်ခန့်တဲ့နေရာမှာပဲနောက်တော့ကတစ်ဖက်ကျွန်တော်တို့ခုနပြောတဲ့နေရာကိုပြန်လည်နေရာချထားမယ့်နေရာကိုတစ်ခဏတော့အောင်ပဲအဲ့ဆိုရင်ကျွန်တော်တို့ဒီဟာဒီအတွက်ကိုအများကြီးကုန်ကြခံပြီးတော့ဆောင်ရွက်ရမှာဖြစ်ပါတယ်ရှိရခင်ရင်တော့အတွေ့အကြုံရတော့မှနှစ်ပေါင်းများစွာတော့မှအဲ့တော့ကုန်နေဆိုအနည်းဆုံးတော့ကျွန်တော်ထင်တယ် 2 ဘီလီယံအထက်မှာတော့ရှိမှာတည်းအဲ့ရောက်အောင်ချင်းဒီကုန်ကြမယ့်ကိစ္စလေ1993ကအချက်လက်တွေနဲ့ပဲလက်ခံမယ်လို့သဘောတူထားကြအောင်ဒီလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့အဖွဲ့တွေဖွဲ့ကဆောင်ရွက်သွားမှာဖြစ်ကြောင်း1993ခုနှစ်စာချုပ်ပါအချက်တွေနဲ့စီစစ်သွားမှာဖြစ်တဲ့အတွက်တိန့်ဆောင်သွားတဲ့လူဦးရေပမာဏထက်ပုံမဝင်ရောက်လာနိုင်မှာမဟုတ်ကြောင်းလည်းပြည်အောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကပြောကြားခဲ့ပါတယ်။ဒါ့အပြင်ဦးစားပေးအကောင့်ထည့်ဖို့မဲ့အစီအစဉ်ဖြစ်မောင်နှောအငူမော်လမ်းမိုင်းအပါအဝင်လမ်းပန်းဆက်သွယ်ရေးကို3နှစ်အတွင်းကောင်းမွန်အောင်ဆောင်ရွက်သွားမှာဖြစ်ကြောင်းရစမီရရှိရေးနဲ့ပတ်သက်ပြီးရတိတောင်မောင်နှောနဲ့ဘူဒီတောင်မြို့နယ်တွေမှာ2018ခုနှစ်နှစ်ကုန်ပိုင်းမှာမီးရရှိရေးဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသိရပါဗျာ။